ရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့နယ်အေးလိဒိတာထဲကစစ်ကောင်စီနဲ့ပတ်သက်ဆန့်ဝင်နေတဲ့ဟိုတယ်တွေမှာမတဲခိုးကြဖို့အေးလိအမျိုးသမီးတမကအဖွဲ့ IWU ကတောင်းဆိုလိုက်ပါတယ်။အေးလိဒိတာထဲမှာလာမယ့်အောက်တိုဘာလ15ရက်နေ့မှာစာတင်ဂျင်းပါမဲ့ဖောင်တော်ဦးဖေယားဒီဒစာရီကြွားချီပွဲတော်ကိုလာရောက်ကြမဲ့ခီတွားရတဲ့အတွက်တတိပြုနိုင်ဖို့အခုလိုတောင်းဆိုရတာဖြစ်တယ်လို့ IWU အတွင်းရေးမှမဂျိုးဂျာကပြောပါဗျာ။ Elemyo to mi tamaka apwa IWU ga thauk pya lite sit kaun si ne patat sat nwe nei de hotel rwei ga lo Uwa Myo Min tin pai sain de Andanda Inle Parasma Inle Resource Amazon Nyangshwe Amazon Inle Udisa pai sain de Aryan Face Myanmar Treasure Ukhimaw Ei pai sain de KMA Inle Hotel Pau Amyo Da apwa Chauk Party PNO pai sain de GIC 1+2 AN YODA အဖွဲချုပ်ပါတီဥက္ကဋ္ဌဒေါတင်ยีပိုင်ဆိုင်တဲ့ရွှေအင်တာအန်ဟရတီစ်လော့စတုဖြစ်ကြပါရယ်ဓာတ်အပြည့်ပို့ချမှုကြီးဟောင်းဦးမောင်အေးရဲ့တမေးဒေါနန်တာအေးပိုင်ဆိုင်တဲ့ Pristine Lotus Resort အရင်ထောက်လေကြီးဟောင်းဒေါတင်မာမြင့်ပိုင်ဆိုင်တဲ့ Inlay Garden Hotel အရင်အကတိလိုက်စားမှုတိုက်ဖြတ်ရေးကော်မတီညွန်ချိုင်းမှုဟောင်းဦးထင်ကျော်ပိုင်ဆိုင်တဲ့ Ostel Below Yangshwe MRTV4 အစုရှယ်ယာဝင် ဥတန်းအောင်ပိုင်ဆိုင်တဲ့81ဟိုတယ်ဘုံမှုချောင်းနဲ့ပြန်ကြေးဝင်ကြီးဟောင်းဥကျောဆန်းသမီးဒေါ်တင်ကြည်ဆန်းပိုင်ဆိုင်တဲ့ရရာညောင်ရွှေအင်းအမျိုးတော်အဖွဲချုပ်ပါတီတီထောင်သူဥတေအောင်ကျော်ပိုင်ဆိုင်တဲ့ good will ဘုံချုံမှုကြီးဟောင်းဥတန်းရွှေရဲ့သမီးပိုင်ဆိုင်တဲ့မြတ်မင်္ဂလာဆားတဲ့ဟိုတယ်ပေါင်း16ခုတို့ဖြစ်ကြပါ လာရေ <S <S ာက်လေပကြမှာခီတော်ရည်အနေနဲ့အဲဒီဟိုတယ်၁၈ခုအစားတခြားဟိုတယ်တွေမှာတဲခုကြောက်ဖို့ IWU ကတိုက်တွန်းထားပါရယ်။ဒါပြင်အောက်တိုဘာလ15ရက်နေ့မှာစတင်ဂျင်းပမဲ့ဘွေးတော်ဟာဒီရခန်ပြည်ကဥဆောင်ဒါမျိုးမဟုတ်ပဲစကောက်စီထောက်ခံသူတွေနဲ့အကျိုးစီးပွားပတ်သက်နေကြတဲ့လူတစုကဥဆောင်ဂျင်းပတာဖြစ်တဲ့အတွက်ပြည်သူတွေအနေနဲ့အာတက်တရရပါဝင်တာတွေမလုပ်ကြဖို့ကိုလည်းတောင်းဆိုထားပါရယ်။